မန္တရားဖြစ်တဲ့အတွက်ကြောင့်မလို့ငါတို့ရှိမှာတတ်တည်ထောက်ထားတယ်အများကြီးရှိတယ်ခရိယံဘာသာဝင်တွေလိုက်ပြီးပတ်စံပေးပြီးတော့မှဖျားကပေးခိုင်းတာပါဆိုအတင်းဘာသာကြီးတွေ့တွေ့နဲ့ကိစ္စတွေအများကြီးငါတို့ကရှိတယ်ဘုရားဘာသာဒါတွေအဲ့လိုလုပ်ခဲ့လို့လား အချို့အရာတွေကြတော့စကားမပြောဘူးပေါ့နော်အတန်နေဟန်ပန်နေပို့ပြလိုက်ခြင်းပြလိုက်ရင်ကျွန်တော်တို့တွေအတိတတိရှိဖို့တော့အရန်အရေးကြီးတယ်ပေါ့နော်အဲ့တော့ခုနကကျွန်တော်တို့မြန်မာနိုင်ငံကဖေမေကိုမအားလုံးဒါအကိုကြီးစောပါသူအရန်လေးစားပါလေအကိုကြီးအောင်လို့အရန်လေးစားပါလေကျွန်တော်တို့ရဲ့ဇာတိသွေးဇာတိမှန်ကိုအစွန်ဖျားလေးတောင်မှပဲနာရကောင်းမှန်းသိကြပါတော့နော်လက်ရှိနိုင်ငံမှာဒါအကိုကြီးတို့ရှိမှကျွန်တော
ဲ့ဆက်ဟက်မှုတော့ရှိကောင်းရှိလိမ့်မယ်ပေါ့နော်အဲ့တော့ပြောချင်တာကကျွန်တော်တို့ဒီအချိန်မှာကျွန်တော်တို့အရန်ရေးကြည့်တယ်ကျွန်တော်တို့တနင်္ဂနွေလုံးပေါ့နော်နော်ကျွန်တော်တို့ဆန္ဒပြဒါဆန္ဒပြဖို့ဟာကျွန်တော်တို့မြေကျွန်တော်တို့ရေဒါမျိုးအတွက်ကိုကျွန်တော်တို့ကဘယ်လို့မကောင်းကြောင်းမှကျွန်တော်တို့ပြောနိုင်ငံတော်ကနိုင်ငံတော်အလုပ်လုပ်လို့မယ်ကိုရီးယားကိုရီးအလုပ်လုပ်ဖို့အရန်ဟိုရင်းဖြစ်နေပြီပေါ့နော်တာဝန်တရရောက်လာပြီအဲ့တော့ကိုရီးကတို့ရဲ့ပြည်သူအားတို့ရဲ့နိုင်ငံချစ်စိတ်အားတို့ရဲ့အမျိုးဘာသာချစ်စိတ်အားကထွက်ကြပါတော့လို့ပေါ့နော်ပြောချင်တယ်နောက်တစ်ခါဟိုဘက်ကကိုကိုလွင်ကဘာတင်းသားလဲဆိုတော့အမှန်တရားမြင်လာတော့ဘောမများရတယ်ပုံနေနဲ့တကွတင်းသားတယ်အဲ့ဒီတည်းမှာတော်သေးတာပေါ့ဂိုကြီးသောဘာသူတို့ဂိုကြီးသောသောတို့ကျွန်တော်တို့တော့မပါဘူးအဲ့ဒီတော့ကိုကျွန်တော်တို့ဝမ်းသာတယ်ကိုကြီးအောင်လည်းမပါဘူးပေါ့နော်ဝမ်းသာတယ်အဲ့တော့ဟိုတချို့ပါတဲ့သူတွေတတိထားကြပေါ့နော်ကျွန်တော်ကဒါနဲ့ပတ်သက်ပြီးတော့ဂိုကြီးသောဘာသူတို့ဆုံးမှာတော့ကျွန်တော်ဒီကိစ္စကျွန်တော်မပြောဘူးရှောင်လိုက်တယ်ပေါ့နော်ကျွန်တော်ဒီရေးဒါလေးတက္ကနာပြောပြီးတော့ကျွန်တော်ညီလေးပေါ့နော်ဟိုဒါခဏနာမယ်ပြီးရင်ဆက်ပြောမယ်ပေါ့နော် live ပေါ်မှာတော့ရှိမယ်ဟုတ်ကဲ့ဟုတ်အဲဒီမှာသတင်းလေးတစ်ခုဖတ်ပြသတင်းလေးတစ်ခုဖတ်ပြမယ်ဒါ RFA ရတင်ထားတာဖြစ်တယ်အမေရိကန်ကနေတော့မှထုတ်ပြန်ကြေညာတဲ့အရာပေါ့နော်ဒါအကြံဖက်တွေကဖျားကြောင်းထဲမှာခိုလုံလို့ဒါတက်မတော်ကဒါလင်းနဲ့ဘုံကျဲတယ်ပေါ့နော်အဲ့တော့ရည်ရချက်ချင်းချင်းနဲ့ဘာရန်သူမှမရှိဘဲနဲ့ကျဲတယ်ဆိုရင်တော့ဒါတက်မတော်ကိုကျွန်တော်ကတော့အဲ့လိုရည်ရချက်မရှိဘဲနဲ့ပေါ့ရည်ရချက်ချင်းချင်းနဲ့ရန်သူမရှိဘဲနဲ့ကျဲခဲ့တယ်ဆိုရင်တော့ကျွန်တော်ကဒီနေရာနေရှုံ့ချတယ်နော်ရန်သူချင်းလို့ကျဲတာကတော့ဘုံကျောင်းပဲဖြစ်ဖြစ်ဖျားကြောင်းပဲဖြစ်ဖြစ်ဗလီကြောင်းပဲဖြစ်ဖြစ်ဒီပေါ်မှာတော့ကျွန်တော်တို့ဘာမှဝေဖန်စရာအကြောင်းရှိဘူးဒီမှာထုတ်ပြန်ထားတဲ့ဟာကဘာလဲဆိုတော့ဒါ RFB ကကျွန်တော်မှသတင်းရှိတယ်เนาะသတင်းရှိတယ်အဲ့တော့အခုခွေးပြည်မှာသားများတီးဖို့အတွက်เนาะဖျားကိုတူနဲ့ထုတာမဟုတ်ဒါကစစ်ဖြစ်တဲ့နေရာမှာပြည့်စည်သွားတဲ့အရာဒီမှာကအဲ့ဒါဘာထုတ်ပြန်ထားလဲဆိုတော့မြန်မာနိုင်ငံအပါအဝင်12နိုင်ငံကိုဘာသာရေးလွတ်လပ်ခွင့်စိုးစိုးရွားရွားချိုးဖောက်နေတဲ့စိုးရိမ်စရာအခြေအနေရှိတဲ့နိုင်ငံတွေအဖြစ်အမေရိကန်အစိုးရထုတ်ပြန်ကြေညာလိုက်ပါတယ်အမေရိကန်နိုင်ငံသားရေးဝန်ကြီးเนาะအန်တိုနီလာเนาะအန်တိုနီလာအန်ဖန်နီလာမသိဘူးเนาะเนาะဒီကောင်တွေကဒီကောင်တွေကထုတ်ပြန်တယ်ဆိုတော့ထုတ်ပြန်ပေါ့နော်ဒါသူတို့အလုပ်ပေါ့သူတို့ကသူတို့မကျင်တဲ့နိုင်ငံသူတို့ကြိုက်သူတို့လုံးမှာဒါသူတို့အလုပ်ပဲနော်အန်တိုနီဘလင်ကန်ကဇန်နဝါရီ4ရက်မနေ့ကနော်ဒါ4ရက်နေ့ကထုတ်ပြန်သွားတဲ့ဟာထုတ်ပြန်ကျင်ညာလိုက်တာပါတဲ့အဲ့ဒီမှာပါဝင်တာကမြန်မာတရုတ်ကျူးပါနော်မြောက်ကိုရီးယား EDT3 ရေးရလာပါလေအီရန်အီဂရာဂွာပါကစ္စတန်ရုရှားဆော်ရီအာရေဗီးယားတာဂျစ်ကရစ်ဘာလဲကစ်ကရစ်စတန်လာပါလေမသိဘူးတာမင်နစ်တန်နိုင်ငံတွေကိုတဲ့ဘာသာရေးလွတ်လပ်ခွင့်ဩဒီလောက်မြန်မာနိုင်ငံမှာပေါ့နော်ဒါအမေရိကန်အစိုးရမသိသေးတဲ့အကြောင်းအရာပေါ့ဩသိကျင်နေဆိုရင်တော့ဝီဒီယိုပိုင်းနေနဲ့လာပြပြလို့ရတယ်လေနော်ကိုဒီမှာတော့အထောက်အထားတွေရှိတယ်မြန်မာနိုင်ငံမှာအိမ်ပေါ်ထိတက်ပြီးတော့တော့မှငါတို့ခရိယံဖျားကအသက်ရှင်နေဖျားဖြစ်တယ်ငါတို့ခရိယံဖျားကိုကိုးကွယ်ပါနော်ကဲတင်ကြီးရမှာဖြစ်တယ်ကောင်းကင်နိုင်ငံရောက်မှာဖြစ်တယ်ဒီလောက်ထိတက်ပြီးတော့ပြောလို့ရနေတဲ့နိုင်ငံမှာတော့မှဘာသာရေးလွတ်လပ်ခွင့်မရှိဘူးတဲ့ဘာလဲဖျားတွေဖြိုပြီးတော့မင်းတို့ခရိယံချက်ချောင်းတွေစောက်ပေးရမှာလားငါမေးချင်ပါတယ်အဲ့တော့အမေရိကန်မှာငါလည်းနေတာမင်းတို့မကျင်တဲ့ဘူးတရားစွဲကျင်လဲစွဲပေါ့။နောက်ငါတို့မှာတော့ထောက်ထားရရှိလို့ပြောတာဖြစ်တယ်။ဒီလောက်ထိအိမ်ပေါ်ထိလိုက်တယ်၊ဈေးတွေထဲလိုက်တယ်၊ဒီရတဲ့ဟိုစောင်းပေါက်သွားဝယ်ရင်းနဲ့ဟိုစောင်းပေါက်အတန်ဆန်းတယ်ဆိုပြီးတော့ဘာသာရေးတရားတွေဟောသွားတယ်။ဒါတွေကမင်းတို့လွတ်လပ်ခွင့်မဟုတ်ဘူးလား။ဒီလိုက်လွတ်လပ်ချင်တာကမင်းတို့ကမြန်မာနိုင်ငံမှာရှိတဲ့ဘုရားတွေကိုဖြိုစေချင်တာလား။မြောက်ပိုင်းမှာလောက်ကင်ကကောင်တွေနော် MDA ရဲ့ကောင်တွေဖြိုတယ်လို့ပြောမင်းတို့ကဖြိုစေချင်တာလား။မင်းတို့လို့ဟိုငါတို့မြန်မာနိုင်ငံကိုခရီးနိုင်ငံဖြစ်စေချင်တာလား။ဒါလောက်လွတ်လပ်နေတာတော့မလွတ်လပ်ပါဘူးလို့မင်းတို့ကအကောင့်တွေကနေအွန်နေတဲ့ကောင်တွေစောက်ချက်မရှိဘူးလားမြန်မာပြည်ကသွားကြည့်ဟုတ်တနိုင်ငံလုံးခရီးရန်ဖြစ်တော့မယ်မင်းတို့တွေဘာသာရေးတွေစော်ကားထားတဲ့ဟာဟင်မင်းတို့ချက်ချောင်းပြူလာတော့ပြောတယ်ဘုံကြီးကျောင်းတွေပြူလာကြတော့မင်းတို့မမြင်ဘူးလားဟမ်ပေါ်ပေါ်တင်တင်ပြောကြတာပြည်ရာရှိတယ်အဲ့ဒါဘာလဲဆိုတော့နော်ဒီဘက်ဒီဘက်မှာဒီဟိုနေ့ပေါ့အနုပညာရှင်အတိုင်းဝိုင်းနေရဒီဟိုနေ့ပေါ့ဗာလဲဒီလူချမ်းနေကိုလူကျော်အဖွဲ့ကလူတွေကိုပတ်စံတွေတွားပေးပြီးတော့စံတွေပေးစီတွေပေးပြီးတော့ဘာသာရေးစီယုံပြီးတော့အဲ့ကောင်တွေကိုခေါ်ပြီးတော့တခြားဒီဗုဒ္ဓဘာသာတွေကိုလိုက်ပြီးတော့ဘာသာရေးစီယုံနေတာဒီလောက်မင်းတို့လွတ်လပ်နေတာတော့မလွတ်လပ်ဘူးလို့ပြောတာမင်းတို့မချက်ဘူးလားဟမ်
ဘာလဲငါတို့နိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာကိုးကွယ်တဲ့ဆရာတော်တန်ခါတော်တို့လူထွက်ပေးရမှာလားငါတို့ဗုဒ္ဓဘာသာတွေကဘုန်းကြီးเจ้าတွေဖះเจ้าကနေဖြည့်ဆည်းပေးရတော့မှာလားဟာအဲ့ဒါမှလွတ်လပ်ခွင့်လားဟာမင်းတို့အမေရိကန်နိုင်ငံမှာဖះเจ้าတွေအများကြီးပဲလူမရှိတဲ့ဖះเจ้าတွေတပုံကြီးပဲကိုးကွယ်မဲ့သူမရှိဘူးဖះเจ้าတတ်မဲ့သူမရှိဘူးမင်းတို့သူများနိုင်ငံကိုကြတော့ဘာသာရေးလွတ်လပ်ခွင့်မရှိဘူးမင်းတို့နိုင်ငံမှာတော့ဟိုဘသူတွေကတော့အခုခရစ်ယာန်ဘာသာဝင်တွေဖြစ်နေပါလေနဲ့ဖះเจ้าမှာဘသူတွေဘယ်လောက်ရှိတော့လဲအဲ့တော့မင်းတို့နိုင်ငံထဲမှာငါနေတယ်မင်းတို့ကြိုက်တာလုပ်လို့ရတယ်ဒါအမှန်နဲ့တရားအမှန်နဲ့စကားကိုပြောတာဖြစ်တဲ့တော့ကြောင့်မလို့နော်အမှန်တရားဖြစ်တဲ့တော့ကြောင့်မလို့ငါတို့ရှိမှာတက်တဲ့ထောက်ထားတွေအများကြီးရှိတယ်ခရစ်ယာန်ဘာသာဝင်တွေလိုက်ပြီးပတ်စံပေးပြီးတော့မှဖះကပေးခိုင်းတာပါဆိုအတင်းဘာသာကြီးတွတ်သွင်းတဲ့ကိစ္စတွေအများကြီးငါတို့ကရှိတယ်ဘုရားဘာသာတရားအဲ့လိုလုပ်ခဲ့လို့လားနော်လွတ်လပ်စွာပြောပိုင်ခွင့်တရားကငါတို့ပြောတာဖြစ်တယ်နော်ပြောပါပြောပါအေရနေကားပြောမလားကိုဇော်ပြောမလားပြောပြောပြောအေရနေကားပြောဒီနေ့ပြောကျွန်တော်ကလိုင်းထောက်နေလို့အဲ့ဒါအကိုကြီးအကိုကြီးတို့တခုလေးပြောရအောင်နော်ပြောစရာရှိတဲ့အရာကတော့အကိုကြီးတို့နဲ့အရန်ပါနော်ကိုက်ညီတယ်အကိုကြီးသောဘသူတို့နဲ့လည်းဒါတွေကအရန်ကိုက်ညီတော့ဒါနောက်ခံတေးပုံစံမျိုးလေးပြောတာပါနော်လွတ်ပေးထားတဲ့အကမျိုးကြတော့အကိုတို့အဲ့ဒါဖြစ်မယ်ဆိုရင်ညီလေးပိတ်ပင်မယ်လားဒါပေမဲ့တိုးတိုးလေးဆိုတော့ရာကောင်းရမယ်ထင်တယ်အရန်ဟိုတော့ပတ်ပေါင်းဆုံးပါနော်အဲ့တော့ကျွန်တော်တို့ခုနဆက်ပြောမယ်ပါနော်ဘာပြောမှလဲဆိုတော့ကျွန်တော်တို့ဒီချိန်မှာပြည်သူအရန်လုံနေတယ်နိုင်ငံတော်ကတော့နိုင်ငံတော်တို့လှုပ်လှုပ်နေမယ်ကျွန်တော်တို့တွေသိဖို့စကလုံးနေပုံရင်းချင်းနေတလုံးချင်းပါနော်ကိုရီးယားတလုံးချင်းတလုံးချင်းထုံနှုတ်သွားတဲ့အရာမှာကိုကသိဖို့နော်ကိုဝုန်းရမရပါဘူးလောက်ကင်နေတဲ့အရာမျိုးတွေကိုကျွန်တော်ကတော့ဒီကနေ့ပဲနားတော်လိုက်တော့မယ်ကျွန်တော်လမ်းရမရဘူးကြာတဲ့အတွက်ပြောမယ်ဆိုရင်ဘာမှလည်းမကြားရဘူးတဲ့အလုပ်ကိုပဲပေါင်းဆောင်လုပ်ပါအခုကျွန်တော်ဘေးမှာလူငယ်တွေအများကြီးရှိတယ်ပုံမပြဘူးဒါကျွန်တော်တို့ရဲ့အစီအစဉ်တွေပါတယ်အစီအစဉ်တွေပါတယ်ဒီလူငယ်လေးတွေကလည်းဒါမနေတော့ဘူးကျွန်တော်တို့မြန်မာနိုင်ငံတဝန်းလုံးမှာစသမားတွေမှာစရက်ွက်အုပ်ချုပ်ရေးမှုတွေလည်းပြောချင်တယ်စိန်မှုယာယီမှုတွေလည်းပြောချင်တယ်ဒီအရေးကပေါ့လို့မရဘူးအဲ့တော့ကိုလောက်ရမရဘာလောက်ရမှာလဲရက်ွက်တွေမှာမျိုးသားရေးတချင်းနေရိုးချစ်တချင်းနေရာမှာစသမားတွေမှာလည်းတာဝန်ရှိတယ်ဒါတွေအကုန်လုံးကိုဖွင့်ပေးဖို့လိုတယ်ဒီ NLD ပါတီကသူတို့ပါတီပေါ့နော်နားစိတ်တွေနဲ့ကလေးတွေရဲ့အသက်နှလုံးတွေကိုပါရိုက်ချိုးတာဖြစ်တယ်ဒီမျိုးချစ်စိတ်တဲ့ဒီမျိုးချစ်စိတ်တချင်းနေအမျိုးသားရဲ့ချစ်စိတ်တချင်းနေဆိုတာကစိတ်ကုန်းသွားလို့မရဘူးအဲ့ဒါစသမားတွေတိုင်းမှာကိုဝင်တာဝန်ကိုယ်တိရှိတယ်အဲ့ဒါရက်ွက်အုပ်ချုပ်ရေးမှုတွေမြို့ရွာတိုင်းရက်ွက်တိုင်းမှာသူတို့တွေလည်းအရေးကြီးတယ်ဒီအချိန်မှာနားတွေကိုကလေးတွေရဲ့နားတွေကိုဒါတွေသွင်းပေးဖို့ဒါအရင်အရေးကြီးဆုံးစကားတွေကိုဒီလိုက်မှာအကျိုးပြုပြောသွားပါတယ်ဒါကလည်းထိရောက်ပါတယ်ဘာလို့ထိရောက်တာလဲဆိုတော့နိုင်ငံတော်လူကြီးများကလည်းလုံးဝနားမနေပါဘူးနားမနေဘူးเนาะအဲ့တော့ကျွန်တော်ဘေးမှာလည်းပတ်ပေါင်းဆုံးလူငယ်တွေပြင်ဆင်နေကြပါတယ်လူငယ်တွေသွေးမေးတော့ဘူးလှုပ်ရှားနေပြီဒါတော့ပဲဒါကိုကျွန်တော်ပြောချင်တယ်ဒါပေမဲ့သူတို့ကတော့ရုပ်ပုံကျွန်တော်ပြလို့မရှိဘူးသူတို့ရဲ့ဝန်ရံမှုနဲ့ဒါကျွန်တော်ကဖုန်းတစ်လုံးနဲ့ရှိတာကျွန်တော်ဘေးလောက်နိုင်မလဲပေါ့เนาะဒါသူတို့ဘယ်လိုလုပ်တင်တယ်ဘယ်လိုလောက်ရမလဲဆိုတာလူငယ်တွေအိုင်ဒီယာနဲ့ကျွန်တော်ဒါပြီးတော့ဒီမှာစကားပြောနေတယ်ပေါ့เนาะအော်ကိုကြီးဆက်ဆွေးနွေးပါအဲ့တော့ပြည်သူအားလုံးဆိုတာမှန်ပါတယ်နော်အခုလက်ရှိကျွန်တော်မြန်မာနိုင်ငံကိုအမေရိကန်ကနေပြီးတော့မှနော်ဘာသာရေးလွတ်လပ်ခွင့်နည်းပါတယ်အဲ့ဒါကြောင့်ကျွန်တော်ခဏပြောတယ်နော်အရင်တော့ကဒါဒေါ်နာထွန်းသမ္မတဒေါ်နာထွန်းလက်ထက်မှာနော်ကချင်တယောက်ကချင်ဝစ်ဆုံဝစ်ပြီးတော့မှဒေါ်နာထွန်းကသွားပြောခဲ့တယ်နော်မြန်မာနိုင်ငံမှာဘာသာရေးဖိနှိပ်ခံရပါတယ်သူတို့ကိုယ်တိုင်ကဖိနှိပ်ပြီးတော့ကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေကိုလိုက်ပြီးတော့မှစီးယုံတယ်ဘာသာရေးစီးယုံတယ်မစီစင်းရဲသားတွေကိုစံနေပေးစီတွေပေးငွေတွေပေးဖျားပေးခိုင်းတယ်ဆိုပြီးပေးပြီးတော့မှအတင်းအာရမနော်ဘာသာရေးစီးယုံတယ်ပြီးလို့ချင်းဗမာတွေယူတယ်ဗုဒ္ဓဘာသာဝင်တွေယူတယ်ယူပြီးလို့ချင်းသူတို့ဘာသာဝင်တွေအတင်းကူပြောင်းခိုင်းတယ်အမကူပြောင်းလို့ချင်းနော်လင်မယားချင်းကွဲမယ်ဆိုတဲ့ပုံစံမျိုးတွေလောက်ကြတယ်ဒါဒီလက်ရှိအမေရိကန်မှာရှိတယ်ကျွန်တော်တငယ်ချင်းတွေထဲမှာနော်ခရီးယာမားနဲ့ယူလို့ခရီးယာနဲ့ပြောင်းလိုက်ရတယ်တငယ်ချင်းတွေရှိတယ်ဖះအကြောင်းမသွားရင်နေတဲ့ပြဿနာအခြားခံရတယ်ကျွန်တော်တငယ်ချင်းတွေရှိတယ်အမေရိကန်မှာလူ့အခွင့်အရေးဆိုတဲ့လူ့အခွင့်အရေးပြေဝါရရှိပါတယ်ဆိုတဲ့ဒီအမေရိကန်မှာလူ့အခွင့်အရေးချိုးနှိမ်ခံရတယ်ခံနေရတယ်ကျွန်တော်တငယ်ချင်းတွေရှိတယ်သူတို့ယူလာတဲ့မိန်းမတွေရှိတယ်ခရီးယာတွေနော်ဖះအကြောင်းမလိုက်ပြည်သနာရှာလို့မလိုက်ချင်လဲဖះเจ้าလိုက်နေရတဲ့လူတွေရှိတယ်ဘာမှလဲလူအခွင့်ရေးဟုတ်ပြီပါဘူးသူတို့ကတော့ကိုယူထားတဲ့မိမမကွဲချင်လို့မကွာချင်လို့ဆိုပြီးတော့ဩမိမအလိုက်ဆိုပြီးတော့မိမကြိုက်ဆိုပြီးတော့လိုက်နေရတဲ့တငယ်ချင်းတွေရှိတယ်စိတ်မကောင်းစွာတွေ့ရတယ်ဒါအမေရိကန်မှာရှိနေတာဟောနေကိုကြီးအဲ့တော့ကျွန်တော်ခုနကပေါ့နော်ခုနကစကားကိုပဲထပ်ပြီးတော့ပေါ့နော်ပြောချင်ပါကျွန်တော်တို့ကဒီလိုကိုကြီးသောဘသူလိုက်มาပြောရချင်းအပြစ်လဲခုံယူပါတယ်ဝမ်းမြောက်ပါတယ်တနင်္ဂနွေလုံးကကျွန်တော်တို့ပြည်သူတွေမှာလဲကိုကြီးသောဘသူတို့ကိုကြီးသောရိုးသောတို့ဆိုတာယင်းထဲမှာတကယ်ကိုကိန်းအောင်နေပါပြီဘာလို့လဲဆိုတော့စိတ်တက်နဲ့စေတနာမှန်ကန်ကန်နဲ့ရှိရဲ့အတွက်နိုင်ငံပြပြားရာအကြောင်းကိုစကားတစ်လုံးတော့မပြောဘူးပေါ့တစ်လုံးတော့မပြောဘူးတကယ်အနည်းနာခံပြောတဲ့အတွက်ခုံယူလေးသားဆိုတာနဲ့ဟိုပြောရတာအတွက်ကိုကျေးဇူးတင်လားမဆုံးပါဘူးအဲ့တော့ကျွန်တော်ပြန်ဆက်ပြောမယ်ခုနကစကားပြန်ဆက်ကျွန်တော်တို့နိုင်ငံမှာ NLD ပါတီက၅နှစ်လုံးလုံးလောက်သွားမှာကလေးတွေကလုတ်သွားတဲ့အတိုင်းတောင်မှကလေးတွေကမှစတော်တော်ကိုအမြင်နဲ့မပွင့်ကြဘူးအဲ့တော့လူကြီးတွေရက်ွက်တိုင်းမှာအုတ်ချုပ်ရင်မှုကအစပေါ့နော်ယာအိမ်မှုဆဲအိမ်မှုသူတို့ကမှအစခင်ဗျားတို့နေကြပါနဲ့တော့ကဲခင်ဗျားတို့နေရာမှာတခုကျွန်တော်ထပ်သုံးလုံးမိမယ်
အဖေမေကိုမတွေမနေကြပါနဲ့တော့ဆက်သမားတွေဆက်သမားတွေကမှအစဒီမျိုးချစ်တဲ့ဇာတိတွေစဘာသာရေးတချင်းနေပေါ့နော်မနေ့ညနေဖွင့်ရမယ့်အချိန်ဆက်သမားတွေသူတို့သိတယ်ဒီအမျိုးသားရေးတချင်းနေဟိုစိတ်သုံးဝါတဲ့အရာမှစဖွင့်ပါကလေးတွေနားထဲမှာစွဲမြဲသွားတဲ့ခါကျမျိုးချစ်စိတ်ဆိုတာဘာဆိုတာဖြစ်ပေါ်လာပါလိမ့်မယ်ဒါအရန်ရေးကြည့်လို့ထက်ခါထက်ခါပြောနေတာပေါ့နော်ဒါကနိုင်ငံအကျိုးပြုဖြစ်ပါတယ်ကျွန်တော်တို့ကနိုင်ငံအကျိုးပြုပြောရတဲ့အရာမှာကျွန်တော်တို့ရဲ့ရှင်ထဲကခံစားချက်ကိုကျွန်တော်တို့ဘယ်တော့မှမပြောနဲ့ကျွန်တော်တို့ဒါကျွန်တော်ခဏခဏပြောခဲ့ဘူးလေအဖေဟိုတာပေါ့နော်အဖေမေကုံမတချို့သောသူတွေခံစားချက်နဲ့ပြောနေတဲ့အရာကကိုင်းနဲ့မှာဘာမှလိုင်းလေးတစ်ချက်နဲ့ရဲ့သုံးနိုင်တဲ့လူတွေတောင်မှပဲအဲ့ဒီအပြောမှုအဲ့ဒီအနှုံလုံးကသူတို့တောင်မှပေါက်တူးမပေါက်ရင်းနဲ့သိတယ်ကုံပြီနော်သူတို့တောင်ပေါက်တူးမပေါက်နေရင်းနဲ့သိတယ်ဆိုရင်အဲ့ဒီခံစားချက်မျိုးတောင်ခံစားနိုင်တယ်ဆိုရင်ပေါ့နော်ကျွန်တော်တို့နိုင်ငံတော်မှာနိုင်ငံရေးဟိုကာကွယ်နေတဲ့အမှုရမ်းရတဲ့အနေနဲ့ရှင်မင်းတွေကသူတို့ကပို့ပြီးတော့ဘလောက်တောင်နာကြည့်လိုက်မလဲဘလောက်တောင်အသားတွေကဇက်ဇက်ဇက်တက်တယ်မှာကျွန်တော်တို့ ਨੇ ပို့ပါတယ်ဗျာအနော်ဒါကျွန်တော်တို့ကဟောတော့ဒါဟိုရင်ပြောတော့အချိန်တိုင်းလိုင်းသုံးနိုင်သေးတယ်ကျွန်တော်တို့ကိုကူညီတဲ့လူတွေလည်းရှိတယ်အဲ့လိုမျိုးနဲ့ကျွန်တော်တို့သုံးနိုင်သေးတယ်ပေါ့နော်ဟိုမှမသုံးနိုင်တဲ့လူတွေတောင်ဇာတိသွေးဇာတိမှန်ကတကယ်ပြလာကြပြီတကယ်နော် NLD Party ကိုလည်းစာမတက်ပေမတက်ပေမဲ့ဟောတာပေါ့နော်မဲပေးခဲ့တဲ့လူတွေကမှစာမနေတော့ဘူးအဲ့ဒါပကတိအရှိတယ်ဒါကြတဲ့တော့သူတို့လုံခြုံရေးကြတော့ကျွန်တော်အများကြီးလုံနိုင်တဲ့အရာတွေရှိတယ်သိလားလိုက်ပြီးတော့ပြည်သူစိတ်ကဒီလိုရှိရဒီလိုရှိရလုံးဝပြာသူတို့မပြောတတ်ပြောတတ်တဲ့အရာလေးတွေပါကျွန်တော်လိုက်လုံနိုင်တယ်ဒါမှမဟုတ်ကျွန်တော်ရဲ့လုံခြုံရေးသူတို့ရဲ့လုံခြုံရေးဘက်ပေါင်းစုံလေးရှိနေလို့ကျွန်တော်တို့ကတည်းအရင်ဆိုင်တဲ့အရာကိုမကြောက်ဘူးကျွန်တော်တို့80ဒါမျိုးရှိနေမှသာကျွန်တော်တို့ဒီလိုမျိုးရှိနေမှသာကျွန်တော်တို့ဒီလိုအကျိုးပြုကများများပြောနိုင်တာလေဟုတ်တယ်နော်ကြောက်တဲ့အချိန်မှာကျွန်တော်တို့လည်းတစ်သက်မှမပါဘူးအဲ့တော့ပြောချင်တာကခုနစကားပဲပြန်ဝင်ရမယ်အဲ့တော့စဲအိမ်မူယာအိမ်မူအုတ်ချုပ်ရေးမူတို့အဖေမေကိုမတို့အနေနဲ့ကျွန်တော်တို့စက်သမားတွေကိုလည်းဖွင့်ရမယ့်အချိန်ဖွင့်ရမယ့်အချိန်နောက်နောက်ဆုံးတချင်းတချင်းလေးရမှသာဖွင့်ရမယ့်တချင်းဒီမျိုးရှိစိတ်တချင်းဇာတိသွေးဇာတိမှန်တချင်းမျိုးသားရေးတချင်းဘာသာရေးတချင်းလောက်ကြပါဖွင့်ကြပါဒါအရန်အရေးကြီးလာပြီနောက်တစ်ခုကအရေးကြီးဆုံးကတော့ဆန္ဒပြဖို့ကိုကျွန်တော်တို့ဟိုတာမလုပ်ပါနဲ့ချူပူကြော်သိန်းကောင်းယုံမီဆက်တာကအဲ့ဒါဟိုဘက်ဒီဘက်ကို तू ကနှစ်ဖက်ခွာတာဒါဟိုဘက်ကိုဟိုဘက်ကလူတွေအတွက်ကိုဆက်ပြတယ်လို့ကျွန်တော်ကယူဆတယ်ဂျာနာသူအကြောင်းကျွန်တော်ကသူ့ကိုတိုက်ခိုက်တာမဟုတ်ဘူးကျွန်တော်ကစကားယူပြောချင်လို့အဲ့ဒီစကားထည့်ပြောတာကောက်ရုံးမီလိုမျိုးမလုပ်ပါနဲ့အသားမကျပါနဲ့ကျွန်တော်တို့မြန်မာလူမျိုးကခုနငွေပေးလဲယူတယ်ရွှေပေးလဲယူတယ်ကိုယ်စောပါတို့ကကျွန်တော်အချင်းလေးပို့ခဲ့တာကြာပြီကျွန်တော်လည်းတင်ငယ်ဘူးပါတယ်ပြောမယ်ဆိုရင်တော့ပြီးလဲပြီးတော့အာလဲအာတယ်နာလဲနာတယ်ပြီးတော့အသားကျသွားတဲ့ခါကျတော့စိတ်ဝင်စားပဲနဲ့ပေါ့နော်ပစ်ကလက်ထားတာမျိုးကျွန်တော်တို့လုပ်လို့မရပါဘူးမျိုးသားရေးမျိုးရှိမျိုးသားရေးလှူရှားသူတွေရဲ့မျိုးသားရေးတက်ကြွလှူရှားသူတွေရဲ့ဒီမှာခေါင်းဆောင်တွေဖွဲ့ပါကျွန်တော်ကတော့ဒါခေါင်းဆောင်ထဲမှာတော့ကျွန်တော်တို့ဒါပေါ့နော်အဲကဲဥမုတ်စိတ်ကတော့ရန်ကုန်ကလားဘယ်ရလဲတော့မသိဘူးဗျာနေပြည်တော်ပဲလေသူကတွေ့နေတော့သူတို့တွေလည်းဥစည်းဥဆောင်လုပ်ပါလိမ့်မယ်သူတို့ဝန်းရံရမယ်အရာလုပ်သူတို့ဝန်းရံရမယ်လုပ်ကိုလုံးစရာရှိတာကိုလုံးဟိုမှာတက်မတော်ဘက်ကိုထောက်ခံမယ်ထောက်ပံ့ပေးမယ်ဥစားတွေဝန်းရံမယ်လူတွေကဝန်းရံကျွန်တော်တို့အမျိုးသားရေးမှာကဒီဇိုင်းမမကျွန်တော်တို့ကဗျာဘာကိုမျောလင့်ပါလဲကျွန်တော်တို့ဘာကိုမျောလင့်ပါလဲဆိုတော့ဘာမှမမျောလင့်နဲ့ကျွန်တော်တို့ရဲ့စေတနာအစစ်မှန်ကျွန်တော်တို့ရဲ့ဘိုးဘွားတွေအမွေကျွန်တော်တို့ဘိုးဘွားတွေအမွေကျွန်တော်တို့လက်ထက်ကြမှာဒါလက်စင်ကန်းတဲ့အမွေတကယ်ကတော့ဒါကကျွန်တော်တို့စတုဒ္ဓနိုင်ငံပြောမလားပြည်စမနိုင်ငံပြောမလားဒါကျွန်တော်တို့တမိုင်းရေးခွင့်ကြုံတာကျွန်တော်ဒါကြည့်ကျွန်တော်အနေနဲ့တော့ကြီးကျယ်တယ်အဖေမေကိုမအစားပြောပေးတယ်မှတ်ပေးပါကျွန်တော်အနေနဲ့ကကြီးကျယ်တယ်ပေါ့နော်ဒါကကျွန်တော်တို့လက်ရှိခေတ်စ်လုံးဝတမိုင်းမှာဒါကကြမ်းခဲ့မဲ့အရာတွေပဲဒီမှာကဟိုပေါ့နော်အပြစ်ကြီးပြောပြီးတော့ကျွန်တော်တခါလေးကျတော့စန့်ကျင်ပဲတွေ့တယ်ဗျာသိလားဘာတွေးမိလဲဆိုတော့အော်အပြစ်ကြီးပြောတဲ့လူတွေကဘာလဲအချိန်နဲ့တက်မတော်ကလှုပ်လို့အောင်းဝါတဲ့ခါကျတော့ဒါဆိုတက်မတော်ကြီးပဲအကုန်လုံးနေတာကိုပါဝင်လာလဲဘာမှမရှိပါလားဆိုတော့တမိုင်းသွေးကြီးကိုသူတို့ကယူနေတာအဲ့လိုမျိုးမယူကြပါနဲ့ဒါစေတနာနော်အမည်တော်မှာနာမည်ထည့်မပြောဘူးကိုကြီးကလည်းနာမည်မပြောနဲ့လို့လည်းပြောခဲ့ဘူးじゃအဲ့တော့ကျွန်တော်ပြောချင်တာကကိုလုံးနိုင်တဲ့ညာစေတနာအစ်မှန်ပဲဗျာဘာပြောတာပေါ့နော်ဟိုစကားတွေကနာမည်ပဲယူသုံးရတော့မယ်ကောင်းတဲ့နေရာယူသုံးလို့သုံးလို့ရပါတယ်ဘာမှမမျောလင်းနဲ့ဆိုတာကိုကြီးရဲ့စေတနာမှန်သမ်းမှာဘာမှမျောလင်းစရာမရှိပါဘူးဘာမှမမျောလင်းမနဲ့အေးစစ်စစ်ပဲစေတနာမှန်မှန်လေးနဲ့ကိုလုံးနိုင်တဲ့ညာလေးကဟိုအပြူပြောရေးတကွင်းချင်းတကလုံးချင်းကိုလှုပ်သွားနိုင်ရင်နော်ဒါအကျိုးပြုဖြစ်တာပဲအဲဒီနေရာမှာတစ်ချက်တစ်ပြတ်နားအောင်မယ်အကိုကြီးပြောပါအောင်ဟုတ်အဲ့ဒီဒီမှာတော့ဘုရားကောင်ကြီးလည်း live လွှင့်တာတွေ့ပါတယ်အဲ့ဒါတော့ကိစ္စမရှိပါဘူးအကြောင်းတရားမရှိဘူးပြောချင်တာဒီမှာသတင်းလေးနဲ့ပတ်သက်တာထပ်ပြီးတော့ပြောချင်တာကဘာလဲဆိုတော့ဖះအကြောင်းပြူလို့ဆိုပြီးတော့မှဒါအမေရိကန်ကနေတတ်မှတ်တာပေါ့နော်အဲစစ်ကောင်စီလေကြောင်းတိုက်ခိုက်မှုကြောင့်နဲ့ပျက်စီးသွားသည့်ရှင်းပြင်းနေနော်ရန်ထလိုရွာမှရန်ထလိုရွာမှနေရှင်ဖះအကြောင်းနော်အဲ့ဖះအကြောင်းကဩဂတ်လဒါ2023ဩဂတ်လကပျက်စီးရဲသွားတာပေါ့နော်အဲ့ဒါကိုဒီနေ့မှပြင်တင်ထားတာဒီအမကြသေးခင်မှာပြန်ပြီးတော့အာရဗီကတင်တာအဲတတ်မှတ်တာကလေဒီဇန်နဝါရီလဒီ2024တလပိုင်း4ရက်2024ပေါ့နော်အဲ့ဒီမှာမှသူကအဲထုတ်ပြန်တာပေါ့အဲ့တော့ဒါကတော့အဓိကတော့အမေရိကန်ကတော့အဲသူနဲ့မတည့်တဲ့နိုင်ငံအများစုကတော့သူကတော့ဒီထဲမှာထည့်ထားတာပေါ့နော်တရုတ်ကျူးပါအဲမြောက်ကိုရီးယားနော်
Iran, bale Nigra Kuala, no Pakistan, Russia, Saudi Arabia, Saudi Arabia, no, no, kuma tau pian nama udah tu dua, oh, pilih cint aje, Pakistan, ne, Tamin, Tamin, no, Tamin, bo, P, Nistan, tengah ni gua le, pada ye, lo lakuin, mesti buat sudah berapa ibu ni, dah, sih sudah hal dua tau pian nama, no. ถูกเปลี่ยนนะเออตะเกเรมเมียนมาพี่อาจารย์ไม่ติดหรอกติดหรอกเช่นน่ะอเมริกันเอาเมสซี่เลยตั้วมาบ่เนาะบาดุเลยสรเอาล่ะซีดิลั้นดิไอ้นี่แท้ดิที่ဝင်ပြီးတော့มาครีนบาดาဝင်ดิบาดาเอซีย้งเนี่ยနောက်တစ်ခုဒီมาကเนาะငါอิสรีบักก็ยัดตีท่าเลยอเมริกันကเอ้อไอ้อะไรนี่ကျွန်တော်ပြီးมาပြောမယ်ไอ้อะไรนี่ကျွန်တော်ပြီးมาပြောမယ်เนาะไอ้อะไรนี่ပြီးมาကျွန်တော်ပြောမယ်အခုဒီอเมริกันမှာမြန်မာမြန်မာတိုင်းရင်းသားတ
ကောက်ခံနိုင်တယ်လို့တလောက်ဦးအိတ်ဝင်ကလေးဆရာเนาะအစင်းရဲတော့ဖျားเจ้าတို့ခုရှိတယ်ဒါကျွန်တော်စတိတ်မှာပေါ့เนาะအစင်းရဲတော့ဖျားเจ้าအဲပါစတာနာမည်နေပါလေတော့ကျွန်တော်ထည့်ပဲပြောတော့သူတို့အတင်းလဲကွဲသွားပြီပေါ့เนาะနောက်ထပ်ပါစတာတယောက်မလေးရှားနေတော့ဒီနိုင်ငံလဲရောက်လာအောင်အဲပါစတာကအဲဖျားเจ้าမှာနေရာဝင်လိုက်တော့ငကူလုံးကရှိနေတဲ့ပါစတာနဲ့ကွဲသွားတယ်เนาะအတင်းကွဲသွားကြအဲ့
ho sia lut phu twa so do pat san 1,900 kaot 90 kaot pi lo tharo a tala wo a tharo a di dollar 200 pe de dollar 200 so do aku so yin do aku di pao sei de so do 6,600 lo shi ba bo no aku sei so yin yin do a do 3,000 lo do shi da bo yin do a hu dollar 200 ma 3,000 kwe ai win jin lo pe ya ai lo in win kli sia de lut de da ga ba le so do in win kli sia de lut pi lo ma tacha ba da ja adika a do phura ba da hain du bo ya islam ni ain no tharo ma twa ye ba islam ni do tharo twa pi lo ba da ye ma si yong ye bu adika a do boudha ba da no တရားဘာသာတွေကိုပဲသူတို့အဓိကထားပြီးတော့နော်စီယုံကြဒီလောက်စီယုံနေတာတော့မှဘာသာရေးလွတ်လပ်ခွင့်မရှိဘူးတဲ့ဒီမြန်မာအသင်းတော်တွေကမြန်မာပြည်ကိုပတ်စံပို့တယ်ဆိုတာမြန်မာနိုင်ငံထဲမှာအင်ဝင်ကလေးလုပ်ဖို့အတွက်ပို့တာဖြစ်တယ်အဲ့တော့တခြားနိုင်ငံကိုသွားပြီးတော့ပတ်စံပို့ပြီးတော့အင်ဝင်ကလေးလုပ်ခိုင်းတာမဟုတ်မြန်မာပြည်ထဲမှာဒီလောက်ဒီမှာရှိတဲ့အသင်းတော်တွေကပတ်စံပို့ပြီးတော့အင်ဝင်ကလေးလုပ်ခိုင်းနေတာတော့မှမလွတ်လပ်ဘူးလို့ပြောရင်မချက်ဘူးလားလို့ပဲမေးလိုက်ရှင်တယ်မချက်ဘူးလားလို့မေးလိုက်ရှင်တယ်ဒါအောင်တောင်းပြီးတော့မင်းတို့တရားစွဲကျင်တယ်ဆိုလဲစွဲအမှန်တရားဖြစ်တဲ့အတွက်ကြောင့်မလို့နော်ဒီမိုကရေစီရှိတယ်ဆိုရင်တော့ငါပြောတဲ့စကားအမှန်တရားပဲလေနော်မင်းတို့တရားစွဲကျင်လဲစွဲလို့ရဒါပေမဲ့ငါတို့ကကြောက်နေမှာမဟုတ်ဘူးအမှန်တရားအတွက်ပြောတာနော်ဒါတွေကိုလက်တွေ့ပြပါဆိုလို့ရှိရင်ငါတို့ကထုတ်ပြလို့ရငါတို့ကချက်လက်တွေအများကြီးရနော်လိုအပ်ရင်ပြောနော်လိုအပ်ရင်ပြောအဲ့ဒါတွေကတကြောင်နောက်တစ်ခုကဒီမှာနောက်တစ်ခုက online မှာကျွန်တော်ဟိုနေကျွန်တော်ရဲ့ information တွေမပိုင်ရင်တော့ကျွန်တော်ထုတ်ပြမှာဗျာ information တွေပိုင်ရင်တော့ကျွန်တော်ထုတ်မပြတော့information on about information about ဆိုကျွန်တော်ပြပေးမယ်ဒီမှာဒါအောင်နှိပ်လိုက်ရင်တော့ကျွန်တော် information တွေပေါ်သွားမှာဗျာဒါတော့ကျွန်တော်မနှိပ်တော့เนาะဒါကျွန်တော်မှားထားတဲ့ PC လေးတွေပေါ့ဒီဥစ္စာကိုကျွန်တော်မှားထားတယ်ကျွန်တော်ဒါကိုစောင်းပြီးတော့မှเนาะဟို live လွှင့်ဖို့ဆိုပြီးတော့လုတ်ထားတယ်လုတ်ထားတော့ဒီမှာ you are เนาะ packet maybe lost ဆိုပြီးတော့တို့ကပြောထားတယ်အမှန်တကယ်တော့ဒီဥစ္စာကိုကျွန်တော်ကလည်းဒီအုတ်ထုတ်ကိုเนาะဒါIsrae alam dzait ba de Israe sa ba de o thot ko chano online ma ma pyo chano live lwin saung mae so lo lout tha de ha a ra wo thuro ga ma po lo bya ma po lo naw de ma de ma chano ma po lo ma po lo so la ai chein ma ga le chano ma de chein ma le di nai ngan ma le san na pya mu ri phit de phit de chein ma di Amazon ပေါ့နော် Amazon ကနေတော့မရောင်းပေးတာအမှန်တကယ်တော့ဟိုဒီနိုင်ငံရေးပြဿနာတွေဖြစ်မှာဆိုလို့ဆိုပြီးတော့မှအဓိကတော့ကျွန်တော်မရောင်းပေးတော့နော်အဲ့ဒီအခြေအနေအဲ့ဒီအခြေအနေအဲ့တော့ဟိုဒီနိုင်ငံမှာကလွတ်လပ်စွာကိုယ်ပွဲခွင့်ရှိတယ်လွတ်လပ်စွာနော်ပြောခွင့်ရှိတယ်လို့သတ်မှတ်ထားတဲ့နိုင်ငံဖြစ်တယ်ဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်တို့ကလွတ်လပ်စွာပြောတာဒီနိုင်ငံဒီနော်လူပြူတွေရဲ့နိုင်ငံလည်းမဟုတ်သလိုကျွန်တော်တို့ရဲ့နိုင်ငံလည်းမဟုတ်ဘူးဒီနိုင်ငံဒီ Red Indian တွေရဲ့ပိုင်တဲ့နိုင်ငံဖြစ်တယ်နော်လူပြူတွေဆိုတာလည်းအင်္ဂလန်ကနေပြီးတော့မှနော်သူတို့နေထုတ်တယ်ပဲပြောပြောလှေနဲ့မောင်းထုတ်တယ်ပဲပြောပြောဘယ်လိုပဲပြောပြောဒီနိုင်ငံလူဖြူအများစုကလှေစည်းဒုက္ခတွေအဖြစ်နဲ့ရောက်လာတာဖြစ်တယ်ဒီနိုင်ငံကပြောရမယ်ဆိုရင်ဒုက္ခတွေ196ရာခိုင်နှုန်းနေတဲ့နိုင်ငံဖြစ်တယ်အမေရိကန်တိနော်လူဖြူတွေဆိုတာလည်းဒုက္ခတွေပဲကျွန်တော်တို့မှဒုက္ခတွေမဟုတ်ဘူးအဆောပါထူမင်းဒုက္ခတွေနဲ့လာတယ်ကျွန်တော်မှဒုက္ခတွေမဟုတ်ဘူး
lu piu dia kurai nga, doka dia ni dinaing orang yola lagi deh, no? Alah jamu lu jenar lu, ka doka dia lu piu lah cak, dinaing nga doka dia suwe deh, dinaing lu le piu lu ya, no? Piu apa piu ni, siapa le suwe piu lu ya? Alah jenar ka, ni dia bahagian piu jenar le suro, di, oh boh no? Kena ka jenar lu, mimana nengah mama, ada kena mana mana boh no? Siapa yang, orang dah lu le, doa ye dah lah. Now that I'm going to be more, no, the car will now that in a g super cool she didn't have to read yali margin on an early and I'm not in an early beauty my general good I'm going to be able to yeah you don't like it yeah ma she didn't have she didn't know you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  know well I don't know you know do good kid in it yeah I didn't know yeah that cool gonna nang and I'll do you know what the ice or any people know and the ice or I'll be here I didn't know yeah I could be do they won't know Oh ya, dah energi bido bano, bido. Atau di bido ni dah orang go tambo lobi. Baru tambo lobi ni solo, ama, ku, apa ke, apa ke kau ni ke, apa ke kau ni ke, jangan kau ni beli macam ni, beli kau. Jangan kau sekarang beli kau ni beli solo. Bawa tiran, bawa go tiran, beli kaya tu ni solo, kau tiran jangan beli macam. Bawa go tiran, beli kaya tu ni. Bawa solo agak, ni malu biar ino piti mulu kau ni. Lupa aye, pilih muka. Lupa jangan aku jawab haram melalui aku. Lupa pilih aku melalui aku, no. Ada orang jenama jenama aga. Apa umiau miao bano? Kena sekalau umiau miao. Kau nu cek cara bano. Adik pilih muka nama miao miao le. Lagi orang jilu le ya bade. Ada pilih muka ada. Ada bawa sura pilih muka. Ada bawa aku tiran. Cuma kaya dunia sura aga. Jenama biar biar. Belu dia tiran. Cuma kaya le tera. Bawa sura jenama lu di bawa. Lagi itu pun bawa ni mahabu. Bawa sura. Nampi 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 bawa ni. Bawa tiran cuma kaya le. Belu dia cuma kaya le sura. กูไอ้ดิไม่ไม่สอนเองหรอกพี่องค์จีหรอกไอ้ดิมาจะเซฟยูโซเรนก็ไซน์โซเรนลุงเลยตัวนี้ก็บัวเตยนั่นจ้าวไปบัวเตยนั่นจ้าวไปสุดาก็พาจังเลยไปลูกใครมาเนี่ยนี่เลี้ยงไหนน่าเลยตัวแต่เนี่ยเสียบัวกูเตยนั่นจ้าวไปอ่ะเราดีบัวมาเตยนั่นจ้าเลยลุงเลยก็ตัวเราได้บ่เนาะก้อนยังบูด้ากูบูด้าลุงยังเนี่ยสูรุ่งตัวน้องบัวมาเตยนั่นก็เตียนจ้าบุษย์ว่าไม่พี่นายนวบุตุลูกอ้างสุดเลยยากุเตียนก็เลยลุ้นนายดีเลยโอ้คุณก็บัวกุเตียนอาชาขันเลยยากเลยลูกจ้าแต่เนี่ยเสสก็เตียนจ้ารอมาไม่รู้เตียนจ้าอะไรตัวปูด้ากุปูด้าลูกไม่มีเงินไม่มีเงินบัวเตียนเตียนชาขันอะไรไปบ่เนาะที่ปูด้าสุดาบ่เนาะติดสารีบ้ากุตีดูที่เมื่อสักวันยากุไม่มีนวบเนี่ยบาดามีดีก็มีก็มีไล่ปีรอตัวรู้สิ่งนั้นเลยบ่มาตุลูกมีท่าเลยยากะเตียนนุ่งหนุกเลยอาณาเชนสุดเลยยามา You biar siang siang ni dah bono. Nampak tu lo biar ni sekarang tu lo tahu mungkin juga, mungkin ye bu, terus ada mesu ye bu. Ada tu lo apa dia wabil ni solo. Bawa deh ni, cakap kan ya tu ni. Adi ni mah koma babu lo ni. Adi koma babu lo ni, apa dia lo amal ni? Ye ji bi, jenar lo guna galu mew, tuai elu mew jaro bu. Guna bahasa ye tu sini, mew bahasa tu sini, sari tu sari mana tu sini. Mew dah ye tu sini, ama asa. Jenar lo sini jawab dia ni, di iari ka, tak kena teh. Kebama, cenderu di cawsong aro pido gu belu pipi, tak kebalung aja ni. Aro cenderu ga, yo mesu luwe sari ye ni ni le, matu luar ini bau cium ni ume. Tak ke alu luar jaro, ya imu de. Pesan ni pio ja, pio ni kama siwe kama di ma, pung le kau ni ni mukai ni, pung ni mukai kai ni se biro, macam cha lu biro ini, balu ame. Ugu na mana tu lebar, sajer aru, bajer aru, lu ame, dah ni makalu ame. Tapi ke, anu juga, pergi di dekoh, jenaruh, nama nama juga mau. Di kau ni ke, online bawa, tu rumah biasa ni dah mau no. Online bawa, ni di luar, lalu ni dah di. Airi zoom meeting ni, ni di luar, lalu di show biro, ni di luar, balu me, balu me, show biro, ni di luar, siwe biro sura, ni dah lalu ni dah. Ni dah lalu biro, memang nengang aku, siapa cakap ni dah. Jenaruh ke, di mana di, si dia ada ya aku, ni dah mau no. Bawa ni, amui ko, jenaruh ke, kau esok jauh, jenaruh ke, masa tahun kau di sini. Ada jenaruh ke, pompo biro, luja. Oh, wah no, orang, tu kuku jalan yang hua audio, alu oni lu miaro, alu oni lu miaro, alu gua alu luar oma. Jono lu di mana biar mesti bika ane jono lu biar biar le jamu, lekan le. Emosi ini sih biar ni le jamu lor lemak kena. Tadi kuku orang buat biar pilih ni dah. Baru buat pilih ni ada solo, senarai le, fikir koma, nali mah, yang dia yau pilih ni, ayah yang pilih dia doa dah, tega jono lu jaga gula mian gula, ala pilih. Jaga gula, senyiran. Eh, mana tu rojani le, yari le, senyiran. Tama lu dia orang tini dah, ya. Aik tini dah, ya. Lu benci dia, baru pion ni mal. Kau lain follow wa, share tu cah ya buat tu. Cisu tu ni aku tu dia ramalau ni rau. Jangan belum aji tu lah, jual ramau no.
အကျိုးပြုနေရမှာလုံးဝမယ့်အရာမှာလုံးတော့ကိုလုံးနိုင်တာဒါပဲလားအပြည့်ပြောနိုင်တာလုံးနိုင်တာမဟုတ်ဘူးဟုတ်တယ်နော်ပြောချင်တာကအဲ့ဒါကသူမြင်တယ်လို့ငါမမြင်နိုင်ဘူးငါမမြင်နိုင်တဲ့အရာကိုငါကပြောနေတာငါအကျိုးပြုမဖြစ်ဘူးဒါသဘာဝပဲသဘာဝပဲဒီစကားမျိုးပြောတတ်ဖို့တော့ကျွန်တော်တော်တော်စူးစမ်းอยู่ရတာဘာလို့လဲဆိုတော့သူများအပြည့်ပြောမှာကျွန်တော်တို့ကြတော့ပြောတတ်တယ်တိလားဘယ်လိုပြောပါလဲခင်ဗျားလုံနေတာမဟုတ်ဘူးခင်ဗျားဘလို့လူလဲခင်ဗျားဘာလုံနေတာလဲပေါ့နော်နောက်ဆုံးကြတော့ဗျာကျွန်တော်တို့ကဇာမှာလဲနှစ်ယောက်မကရှိတယ်ကျွန်တော်တတိရှိတာနဲ့ကျွန်တော်ပိုးရှိတယ်ဆိုတဲ့အရာလည်းရှိတယ်ကျွန်တော်တို့လူမျိုးတွေတို့နိုင်ငံတော်ကသွားနေတဲ့အရာအမြင်အဖူးသူလားမရှိကြပါလားခုနကလည်းကိုကြီးစောပါတို့တို့ညီလေးဘာညာတရားမျိုးမဆုံးမကြည့်ပါလားဒါရိုးရိုးပြောတာနော်ပြောတာကြောင့်ပြောတာကြကျွန်တော်ကြောင့်ကျွန်တော်ပြောတဲ့စကားကကျွန်တော်အပြစ်ပဲထားနော်ကျွန်တော်ကြောင့်သူများတိတ်ခါကြားတဲ့အရာမျိုးတော့မလုပ်ဘူးကျွန်တော်ပြောချင်တာဗာပြောချင်တာရည်ရွယ်ချက်ရှိတယ်ဥပမာဗျာကလားကြောင့်နေဗလီကြောင့်နေဟိုဒါဟိုဒါအဲ့ဒီချက်ကြောင့်နေကျွန်တော်တို့လူမျိုးသွေးစုလို့အတိတရားလာမလို့နော်ဟိုပထမလူမျိုးဟိုအစွန်းလာအရင်ရောက်နေကြည့်ကြည့်လိုက်ခင်ဗျားချတော့အုံတိုင်းအုံတိုင်းနေခင်ဗျာခင်ဗျာလုတ်ရတဲ့ထဲမှာပါတယ်ခင်ဗျာသူများကပြောရုံနေပြောနေတာကျွန်တော်တို့ကလက်တွေချားတဲ့လူတွေဒါကိုဒါကိုကအဲ့လိုလူမျိုးကနေပြီးတော့ဒီလိုမျိုးပြောနိုင်တဲ့အရာမလွယ်ဘူးဆိုတာလေးကိုပြောချင်တယ်ဥပမာပြန်ပေးတာစကားလေးတော့ရှင်းတော့ပေါ့နော်ရှင်းတော့ဆက်ပြီးနောက်တစ်ခုကျွန်တော်တို့ခေါင်းဆောင်ရမယ့်အရာမျိုးကကျွန်တော်တို့တဲ့လုံနိုင်တဲ့လူတွေအများကြီးရှိနေတာကျွန်တော်တို့ကသိနေတာမြင်ပြန်ပါအဲ့တော့ကျွန်တော်တို့လုံနိုင်တဲ့ကဏ္ဍကိုကျွန်တော်တို့ပူပေါင်းနေတာအခုဒါပူပေါင်းနေတာနော်မြင်နေမှာလဲကျွန်တော်တို့မပြောဘူးကျွန်တော်တို့ပူပေါင်းပြီးတော့ကျွန်တော်တို့လုပ်မယ်ဗျာကျွန်တော်တို့နိုင်တဲ့လောက်ဗျာတထောင်နိုင်တထောင်နိုင်လုပ်မယ်တရားနိုင်တရားလိုက်မယ်ခုကျွန်တော်တို့ဘေးမှာကျွန်တော်လူငယ်တွေဘာလုပ်ပြစ်တင်နေညီလေးဟိုမှာလုပ်ပြစ်တင်နေအရာသူတို့လုပ်ပြင်ရမှာဒါမှလူငယ်တွေအမိမဖော်ဘူးဒါလူငယ်လေးတွေနော်ဒါမှဟိုသူတို့လည်းဒါအားရဝမ်းသာရှိပြောချင်တာကအာသူတို့ဆိုရင်ဟာကျွန်တော်ကဒါမဟုတ်တွေဘာတွေဝဲကြည့်တယ်ဝဲကြည့်လို့မဟုတ်ဘူးကြွကြွမကြွကြည့်ကျွန်တော်ပြောချင်တာကဒီလောက်ရမယ့်အရာကလူငယ်တွေစိတ်မှာဒါမျိုးအရေးကြီးနေတဲ့အရာမှာခုရက်နေလို့မရဘူးလောက်ကြပုံဖော်ကြပုံဖော်ရမယ့်အရာပုံကိုဖော်ရတော့မှာပုံဖော်ပြီးတော့ဒါဝင်ပြန်မှာတခါလေးကျတော့စီးရေးကြီးပဲသွားနေလို့မရဘူးဗျဒီတော့မကုန်ပဲနဲ့သွားရမယ်အရင်ခုကျုံးနေတာကိုတိုင်တောင်းဝင်မထိုင်နေတာရှက်စရာကြီးအဲ့လိုမျိုးမဖြစ်ကြဘူးကျွန်တော်တောင်းပန်ပါတယ်ဗျာအကိုကြီးအောက်ကမန်းကိုကိုကြီးပါသူပြောပါတော့ဒီမှာကဒီဘက်အကောင့်တစ်ခုမှာကအမျိုးသမီးတယောက်ပေါ့နော်တန်တန်ဦးfriend လောက်တာ friend လောက်လိုက်စောက်ရေးမပါတဲ့ share တွေနှလုံးတွေကို line ပေါ်မှာ share နေတယ်တနှစ်စာအတွက်ရှောက်ကွက်ကိုဟမ်အဲအောက်ကမှန်ပေါ့နော်မှန်နေပတ်သက်လို့မှန်နေဒီနေ့ဒီချိန်မှာကတရုတ်ကြီးနဲ့ထိတ်တိုက်တွေ့ရမယ့်အချိန်မဟုတ်ဘူးနော်ဒီနေ့ဒီချိန်မှာတရုတ်ကြီးနဲ့ထိတ်တိုက်တွေ့ရမှာမဟုတ်ဘူးမှန်နေအဲ့ဒါအမှန်တရားပဲအစိုးရတရက်အနေနဲ့တရုတ်ကြီးနဲ့ထိတ်တိုက်တော့တွေ့ရမှာမဟုတ်ဘာကြောင့်လဲဆိုတော့အစိုးရတရက်ဖြစ်တာဟုတ်အဲဒီသူကထိတ်တိုက်သွားတွေ့လိုက်ရင်ထိတ်တိုက်ရင်ဆိုင်မှုတွေထပ်ပြီးတော့ဖြစ်လာပြည်တွင်းထဲမှာအကြမ်းဖက်ကရှိနေတယ်ပြည်တွင်းထဲမှာအကြမ်းရှိနေတဲ့အကြမ်းဖက်ကလည်းဒီနာဆာကပြုတ်ကြရင်ပြီးရောတရုတ်လည်းဖာခံမယ်အမေရိကန်လည်းဖာခံမယ်ကလားလည်းဖာခံမယ်ဆိုတဲ့လူတန်းစားတွေဖြစ်နေတယ်နော်ဖာခံတယ်ဆိုတာကဟိုအလကားပေါ့နော်ဟိုသူတို့ဘက်ကတော့ဝိုင်းကူမယ်ဆိုကလားလည်းအလကားအမေရိကန်လည်းအလကားနော်တရုတ်လည်းအလကားဆိုတဲ့လူတန်းစားတွေရှိနေတဲ့အတွက်ကြောင့်မလို့ဒီနေ့ဒီချိန်မှာတရုတ်ကြီးကဟိုအစိုးရတရက်အနေနဲ့ထိတ်တိုက်တွေ့ရမယ့်အရာတော့မဟုတ်ဘူးဒါပေမဲ့ပြည်သူတွေအနေနဲ့တရုတ်ကြီးကိုဆန္ဒပြလို့ရတယ်အဲဟိုတရုတ်အနေနဲ့ပေါ့နော်ဒီနေ့ဒီချိန်မှာဒီအကြမ်းဖက်တွေနဲ့ဖြစ်နေတဲ့ခင်းကျင်းမှာအကြမ်းဖက်တွေဘက်ကဝင်ပြီးတော့ပါဝင်ပတ်သက်မှုတွေဆက်နွယ်မှုတွေမလုပ်ဖို့နော်ဒါတွေကိုရပ်တန့်ဖို့အဲတောင်းဆိုလို့ရတယ်နော်အဲ့ဒီလိုလုပ်ရက်ကိုတော့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့တရုတ်ကြီးကိုနတ်ဆက်ကအနေနဲ့ထိတ်တိုက်တွေ့ရမယ်ဆိုတဲ့ပုံစံမျိုးနဲ့ပြောလို့တော့အဆင်မပြေဘူးဒီနေ့ဒီချိန်ဒီနိုင်ငံရဲ့ခင်းကျင်းမှာကအဲ့လိုသွားလုပ်လို့မရဘူးနော်အစိုးရဘယ်အစိုးရပဲဖြစ်ဖြစ်အင်ဂျင်နီယာချင်းနိုင်ငံတွေကတော့အဖြစ်တယ်လို့ပေါ့နော်ဟိုအသိမြအောင်ပေါင်းနေကြရတာပဲတချို့ဟာလေးတွေတိနေတော့လဲမရှိတော့လဲအောက်ကန်တန်းဆိုတဲ့ပုံစံမျိုးနဲ့သွားနေရတာအဲ့ဒါတည်းကျွန်တော်တို့ကဒီနေ့ဒီချိန်မှာလောက်ရမယ့်အချိန်ဒီနော်တရုတ်ကြီးကိုဆန္ဒပြလို့ရတယ်ပြရတဲ့အခါမှာတရုတ်ကြီးကိုဝိုက်ကောက်လုပ်ရမယ်လို့ပြောရမှာမဟုတ်ဘူးတရုတ်အနေနဲ့ဒီနိုင်ငံရေးနဲ့ပတ်သက်လို့အကြံဖက်တွေနဲ့ပူးပေါင်းဆက်သွယ်မှုတွေမလုပ်ဖို့ဒီခင်းကျင်းမှာပါဝင်ပတ်သက်မှုတွေမလုပ်ဖို့အဲဒါတွေတောင်းဆိုရင်တော့ပူအဆင်ပြေတာပေါ့နောက်တစ်ခုကတရုတ်ကိုဟိုအစိုးရတရုတ်အနေနဲ့ဝိုက်ကောက်လုပ်ထားတဲ့ခင်ဗျားတို့ကျွန်တော်တို့လုံနိုင်တာပါလေတရုတ်ပစ္စည်းမသုံးနဲ့ပေါ့ဗျာတရုတ်ကမကြိုက်ဒါလေးတော့ကျွန်တော်ကတော့ပြောလို့ရအောင်အဲ့တော့ဒီနေ့ဒီချိန်လောက်ရမယ့်အခြေအနေကတော့ပါလဲဆိုတော့တက်မတော်ကိုခင်ဗျားတို့ကတောင်းဆိုရမယ့်ဟာလေးတွေရှိတယ်ဒီဘာသာရေးပြီးနိုင်မှုတွေနော်ရက်တန်းအောင်လုပ်ပေးဖို့ဒီအကြံဖတ်တွေကိုဥပဒေနဲ့အညီနှိမ်နင်းပေးဖို့ဒါတွေကိုတောင်းဆိုတဲ့ဆန္ဒပြမှုတွေများများလုပ်ဖို့လိုတယ်ဟုတ်ကဲ့ပါနော်ဒီအောက်မှာရှိတဲ့ညီကိုတယောက်ကတော့ဟုတ်တယ်ဗျာနော်ကျွန်တော်အဲ့ဒါလေးကိုအစီအစဉ်ဆွဲလိုက်မယ်နော်အဲ့ဒီကိစ္စနဲ့ပတ်သက်လို့နော်ဟုတ်တယ်ကိုကြီးကျွန်တော်တို့ကတရုတ်ကြီးကိုကပြောမယ်ဆိုရင်ကြံပံမိကျေးဇူးတင်စရာတွေရှိတယ်တရုတ်ကြီးเนี่ยဘာကြောင့်လဲဆိုတော့မြန်မာနိုင်ငံကိုဖိအားပေးတဲ့ကိစ္စတွေမှာဒီကုလသမဂ္ဂ UN ဗောနော်
အစီဝေးတွေမှာတရုတ်နဲ့ပြရှာကကျွန်တော်မြန်မာနိုင်ငံအတွက်ခါပါတယ်အများကြီးလုပ်ပြီးတော့ကာကွယ်ပေးခဲ့တဲ့အရာတွေရှိတယ်ဟိုကျွန်တော်တို့ကဆိုရတဲ့အနေနဲ့ကဒါတွေကိုသွားပြီးတော့ထိတ်တဲ့ကြီးသွားတွေ့လို့မရဘူးအဲ့ဒါလေးတွေကိုကျွန်တော်ညီကိုမမတွေအဓိကကတော့စပီကာတွေအနေနဲ့တည်ထားမှာရှက်ကျွန်တော်တို့ကဟိုနိုင်ငံရေးကိုကိုယ်နိုင်ငံမသိရင်မသိလို့တဲ့ရှင်မသိတဲ့အရာတွေမပြောတာအကောင်
ပြည်သနာတွေတော့မနေရင်ဆိုင်နေရတယ်နော်ဒီဒီသူတွေကြားထဲမှာတိုက်ပွဲတွေဖြစ်တယ်ပြည်သူတွေနေနာမယ်ဆိုတော့အချက်လက်တွေကိုတွေးတော့ပြီးတော့လောက်ကင်နေရတယ်အချက်လက်တွေအများကြီးရှိတယ်နော်အဲ့ဒီလိုအခက်အခဲတွေကြားထဲမှာထပ်ပြီးတော့မှဟိုတပူပေါ်နှစ်ပူဆင်းဆိုတဲ့ပုံစံမျိုးတွေဖြစ်အောင်ကျွန်တော်တို့ပြည်သူတွေအနေနဲ့မလုပ်သင့်ဘူးဒီချိန်ကအရန်တရီထားမယ်အရှင်ဖြစ်တယ်တေယုတ်ကြီးနဲ
မြန်မာပြည်မှာเนาะစကမ်းချချင်နေတာကြားပြီเนาะအဲ့လိုမျိုးအပေးယူတွေလုပ်ပြီးတော့မှဆွဲထည့်လိုက်ရင်တော့နင့်နာမှုကတော့ကျွန်တော်ပြည်သူတွေကဒီတိုင်းပဲနင့်နာနေမယ်ဒါပေမဲ့လက်ရှိအကြမ်းဖက်တွေကတော့ပပျောက်သွားမယ်အဲဒီလိုမျိုးတွေတော့ဟိုစဉ်းစားလို့ရပြီမဲ့လုံးတဲ့အရာတော့မဟုတ်ဘူးဒါကိုကျွန်တော်ကဥပမာပေးပြီးပြောပြတာเนาะအဲ့ဒါကြောင့်မလို့ကျွန်တော်တို့လုံးရမယ့်အလုပ်ကကျွန်တော်တို့ဘာလုံးနိုင်လဲကျွန်တော်တို့တူတူတောက်ရှင်းစီတိုင်းဟိုတွေးတင်တာเนาะကျွန်တော်တို့ကိုကျွန်တော်တွေးတင်လာကျွန်တော်ဘာလို့တင်ကျွန်တော်တော့ခချင်းချင်းပြောရကျွန်တော်အမေရိကန်မှာနေတယ်ကျွန်တော်အမေရိကန်မှာနေတယ်ကျွန်တော်တရုတ်ထုတ်ပဲဝယ်တယ်တရုတ်ထုတ်ပဲသုံးတယ်ဒီဝက်စားတွေပေါ့နော်ကျွန်တော်ဝက်တဲ့အင်ဂျီအားလုံးကမိန်ချိုင်းသားတွေဘာလို့လဲကျွန်တော်ဈေးသက်သာတာဝယ်ဝတ်တယ်ဒါကျွန်တော်အတွက်ကျွန်တော်ကြည့်တာလေတရုတ်ကြည့်ရတော့သူစီးပွားရေးရသူကြည့်တယ်ကျွန်တော်လည်းကျွန်တော်စီးပွားရေးရကျွန်တော်ကြည့်တယ်ကျွန်တော်အင်္ဂီတစ်ထည့်ကိုအမေရိကန်ထုတ်အင်္ဂီတစ်ထည့်ကိုကျွန်တော်ကဒေါ်လာ300နဲ့ဝယ်မယ်ဆိုပါစို့ကျွန်တော်ကဒီတရုတ်ထုတ်အင်္ဂီတစ်ထည့်မှာ12ချက်တချို့အင်္ဂီတွေဆို6ချက်ပဲရှိတယ်အဲ့ဒီ30ဆိုကျွန်တော်300ဝယ်လို့ရကျွန်တော်တို့ကအဲ့လိုတွေးတာဒါကကျွန်တော်လည်းကျွန်တော်စီးပွားရေးစီးကွက်နဲ့ကျွန်တော်တွေးတာလေဟုတ်တယ်မလားဒါနိုင်ငံရေးနဲ့ကျွန်တော်ကတွေးတာပုံပဲနဲ့ကျွန်တော်ရဲ့ဝင်ငွေနဲ့ကျွန်တော်ရဲ့ထွက်ငွေမျှအောင်ကျွန်တော်လည်းကျွန်တော်တွက်နည်းနဲ့ကျွန်တော်သွားတာဖြစ်တယ်အဲ့တော့ကိုယ်တွေလည်းအဲ့လိုတွက်ကြပါဗျာနော်ဒီအချိန်မှာတရုတ်ကြီးဝိုက်ကောက်လောက်ရမယ့်အချိန်မဟုတ်ဘူးဟိုအစိုးရတရုတ်ကျွန်တော်တူတယောက်ချင်းကြီးလုံးလို့ရတယ်ဒါပေမဲ့အစိုးရတရုတ်အနေနဲ့တော့လုံးလို့မရဘူးတရုတ်ပဲဖြစ်ဖြစ်အမေရိကန်ပဲဖြစ်ဖြစ်အိမ်နီးနားချင်းနိုင်ငံတွေကိုတော့လုံးလို့မရဘူးအိမ်နီးနားချင်းမဟုတ်တဲ့နိုင်ငံတွေကိုတော့လုံးလို့တော့ရတာပါဗျာအဲ့ဒါလေးတွေကိုကျွန်တော်တို့ speaker တွေအနေနဲ့သတိထားရမယ့်အချိန်ဖြစ်တယ်။ကျွန်တော် speaker တွေအနေနဲ့အရင်အရေးကြီးတဲ့အချက်ကိုလိုက်ကိုကြည့်နေတဲ့လူတွေစိတ်တက်ကြသွားတာမျိုးတို့စိတ်တက်ဟိုစိတ်အားငယ်သွားတာမျိုးတို့မဖြစ်ဖို့လည်းအရင်အရေးကြီးတယ်။ကျွန်တော်တို့ကနေပြီးတော့ speaker တွေလုံနေတဲ့လူတွေကျွန်တော်တို့ကိုယ်တိုင်စိတ်တက်ကြပြရင်ကျွန်တော်တို့ live တွေကိုကြည့်နေတဲ့လူတွေကပိုပြီးစိတ်တက်ကြသွားတယ်။အဲ့တော့ကျွန်တော်တို့ live တွေကိုကြည့်နေတဲ့တက်မတော်သားတွေရှိမယ်။နော်အခြားခြားသောဝန်ထမ်းတွေရှိမယ်။ဟာသူတို့တောင်ဒီလိုတွေဖြစ်နေတာကိုသူတို့ပြောနေကြပြီငါတို့ဘယ်လိုလုပ်ကြမလဲဆိုတဲ့အတွေးမျိုးကိုအဲ့ဒီ mindset မျိုးသူတို့ကောင်းနေရိုက်ချက်လိုက်တယ်လို့ပဲအဲ့ဒါကကျွန်တော်တို့ speaker တွေအနေနဲ့သတိထားရမယ်အချက်ဖြစ်တယ်ကျွန်တော်ဘာလို့မှရွယ်ကြီးပြောတာမဟုတ်ဘူးကျွန်တော်တို့အနေနဲ့သတိထားရမယ်အရာဖြစ်တယ်ကျွန်တော်ခဏခဏပြောခဲ့တဲ့စကားရှိတယ်ခုနကလည်းကျွန်တော်ပြောခဲ့တယ်ကျွန်တော်တို့ရဲ့စကလုံးတွေကနော်ဓာသွားလှန်သွားလို့ထပ်နေအောင်အများနဲ့တွေးထားကျွန်တော်တို့တိုက်ရမယ့်ရန်သူကိုအားနဲ့ချက်ကိုရှာပြီးကျွန်တော်တိုက်ရမှာကိုပေါင်ကိုလန်တောင်းမယ့်အချိန်မဟုတ်ဘူးတစ်ဖက်ကရန်သူကိုပြိုလဲကွဲပြဲသွားအောင်တိုက်ရမယ့်အချိန်ကျွန်တော်တို့ကတနက်ကင်ပြီးတော့ကြည်စံနဲ့စစ်တိုက်နေတာမဟုတ်ပေမဲ့ line ပေါ်မှာကျွန်တော်တို့ရဲ့စကလုံးတွေနဲ့တိုက်နေတာဖြစ်တယ်အဲ့တော့ကျွန်တော်တို့စကလုံးနေနဲ့ဒီကောင်လေးကိုတိုက်ပြီးတော့အချင်းချင်းပြိုကွဲပြက်စီးသွားအောင်တိုက်ရမှာနော်အဲ့ဒီလိုတိုက်ရမှာကိုပေါင်ကိုလန်ထောင်းနေရမယ့်အချိန်မဟုတ်ဘူးအဲ့တော့တခါတလေမှကျွန်တော်တို့ကဟိုကျွန်တော်တို့ပြောလိုက်တဲ့စကလုံးတွေကကျွန်တော်တို့ရဲ့အားနည်းချက်ကိုထုတ်ပြလိုက်တယ်လို့ဖြစ်တယ်လို့ကျွန်တော်တို့ကိုတစ်ဖက်ကလူရုပ်မာတွေက reaction လုပ်လို့ရအောင်ကျွန်တော်တို့ကပြောလိုက်ရတဲ့အခြေအနေတွေရှိတယ်အဲ့ဒါဘာကြောင့်လဲကျွန်တော်တို့ speaker ပါဆိုတဲ့လူတွေရဲ့အားနည်းချက်တွေကြောင့်ကျွန်တော်တို့ကဒီ speaker တွေအနေနဲ့တွားရမယ့်ပုံစံမျိုးလေးတွေကိုကျွန်တော်တို့ကပြောပြတဲ့အချိန်မှာအဲ့ဒါတွေကတစ်ဖက်ကလူကအတုံးချခွင့်ရသွားတာအဲ့ဒါဘာကြောင့်လဲကိုဘက်ကလူတွေရဲ့စကလုံးတွေမထက်လို့မထက်လို့ဆိုတာဓာသွားလို့မချွန်ထက်မြလို့အဲ့ဒါကြောင့်ကျွန်တော်တို့ကကိုယ်ထဲမှာရှိနေတဲ့ညီကောင်မတွေကိုကျွန်တော်တို့ကစကလုံးတွေကိုဓာသွားလှန်သွားလို့ထပ်ပြီးတော့မှတစ်ဖက်ကလူကိုထိရောက်အောင်တိုက်နိုင်တဲ့လူမျိုးတွေဖြစ်စေချင်တာအခုကျွန်တော်ညီကိုတွေထဲမှာရှိတယ်ကျွန်တော်တွေ့ကျွန်တော်နံပါတ်ပြီးပြီးမပြောဘူးတစ်ဖက်ကကိုနဲ့ဘက်မတူတဲ့ပြိုင်ဘက်အဲ့လူနဲ့တွေ့တဲ့အခါမှာကိုလိုက်ကပြောခဲ့တဲ့စကလုံးတွေကိုထောက်ပြီးတော့ဖိပြီးတော့နင်းလိုက်တဲ့အခါမှာကိုကသူတို့မတိုက်နိုင်တော့အကူမောင်ဆိုကဘာဖြစ်လဲကိုစောမတူကတချိန်တော့ဘာဖြစ်လဲနော်ကိုသူတို့ဆိုကတချိန်တော့ဘာဖြစ်လဲဒီလိုမျိုးတွေထောက်ပြီးတော့မှအကိုတို့ဒီလိုပြောခဲ့တဲ့ဟာတွေအတွက်ကျွန်တော်တို့ကကျေးဇူးတင်တယ်ဆိုအဲ့ဒီလူကိုကျွန်တော်တို့ကမတိုက်နိုင်တော့ဘာလို့လဲကျွန်တော်တို့တချိန်တော့လွန်ခဲ့တဲ့ကျုံခဲ့တဲ့စကလုံးတွေကြောင့်သူတို့ကအဲ့စကလုံးကိုကျွန်တော်တို့နင်းပြီးတော့မှကျွန်တော်တို့တိုက်တဲ့အခါမှာကျွန်တော်တို့ကသူတို့မတိုက်နိုင်တော့နော်အဲ့လိုဖြစ်သွားတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ speaker တွေကိုယ်တိုင်ကစကလုံးတွေကိုအမြဲတမ်းဓာသွားလှန်သွားလို့ထောက်အောင်တွေးပြီးတော့ကျွန်တော်တို့တိုက်ရမယ့်ရန်သူကိုပဲတိုက်ရမှာဖြစ်တယ်အဲ့ဒီရန်သူကိုပဲတိုက်မှာဖြစ်တယ်ကျွန်တော်တို့မျက်နှာမူမှာအဲ့ဒီရန်သူကိုလူမဟုတ်ဘူးအဲ့ဒါလေးကိုကျွန်တော်ပြောချင်တာပါ